စိတ်ညစ်ရတယ်လေအများကြီးကြုံခဲ့ပြီးသွားပြီးမားခဲ့တာလည်းအများကြီးကြုံခဲ့ပြီးပြီးကောင်းလို့ကောင်းလို့နဲ့ပေါ့နော်အဆင်ပြေလို့ပြေလို့နဲ့ကြိုးစားခဲ့တာလည်းအများကြီးပေါ့ဒါပေမဲ့လို့လေဟိုပြီးခဲ့တာတွေကအားလုံးပြီးခဲ့ပြီးပေါ့အခုချိန်မှာတော့အဓိကအရေးကြီးတာဘယ်လိုပဲဖြစ်ဖြစ်အလုံးလုံးကိုနဲ့စိတ်သက်လူသည်နဲ့အဓိကတော့လူတိုင်းလူတိုင်းကအလုတ်ကြိုးစားဖို့အရေးကြီးဆုံးပဲလေအလုတ်ကိုလုံနိုင်ဖို့အရေးကြီးတယ်ဒီအလုတ်လုံနိုင်မှကျန်းသားတွေအဆင်ပြေမှာပေါ့နော်ဟုတ်ပေါ်မှာမားခဲ့တဲ့အမားတွေဘယ်တော့မှနောက်ကျောင်းပြန်ပြီးမတွေးတာတော့အမှန်ပဲအဲ့ဒါဘယ်မိနိုင်ဖို့တော့ဘယ်လွယ်မလဲဘဝဘလောက်ခါလဲဆိုတော့ဒါပေမဲ့အရန်နာကြီးလုံးအကြီးတော့အလိုလိုမိသွားတာပဲလေဟုတ်ဒီအမှုပညာကိုပြန်လုတ်တဲ့အခါမှာကိုယ့်ရဲ့ဟိုကိုယ်နဲ့ပတ်သက်တဲ့ကိုယ့်သာသမီအတွက်ဘယ်လိုပဲဖြစ်ဖြစ်ကိုယ်လူနိုင်တန်းနိုင်မယ်ပေးနိုင်ကျွေးနိုင်မယ်အဓိကတော့ပတ်စံလူချင်းတို့အလုတ်ဆိုတာလုတ်ကြအဲ့လေအဓိကပြန်ဝင်နေဆိုတာလဲထရပတ်စံပြန်ရှာခြင်းလို့ပဲဒါပဲဟုတ်ကဲ့စီးပွားရှာမယ်လို့လဲကြားပါအရှင်သူလေးရဲ့ပညာရေးနဲ့ရှေ့ရေးအတွက်လည်းသိပါလေဟုတ်စင်လုံးအတွက်ရင်မမဟုတ်ပါဘူးခုနကပြောသလိုပဲလူနိုင်မယ်တန်းနိုင်မယ်မိဘတွေထောက်ပံ့နိုင်မယ်ကိုသားသမီးကိုကျွေးနိုင်မယ်ကိုလည်းတုံနိုင်မယ်လူကြားထဲမှာမျက်နှာမငယ်ရအောင်အဓိကအလုပ်လုပ်ဖို့မိတရားရဲ့ခံစားချက်ကတော့လောကမှာမိဘတိုင်းကတည်မှာပါကိုသားသမီးဆိုတော့ဟိုကိုကိုကိုထက်တော့မှပို့ပြီးချစ်ကြသေးရပဲဒါဟုတော့ပြောမယ်ဆိုရင်တော့ချစ်တဲ့သူကတော့ကောင်းတဲ့စကားကိုပြောကြအောင်မုန်းတဲ့သူကတော့အပိုတွေပါလို့ပြောမှာပေါ့ကိုတော့နော်အဲ့အတွက်ဒါကြောင့်မလို့ထက်ကဒီမီဒီယာကနေပတ်သက်ပြီးဒီအကြောင်းတွေဘာမှထက်မပြောတာအကောင်းဆုံးပဲအလုတ်လုတ်ချင်နေပတ်ဆန်ရှာချင်နေဒီနေ့ဒီအချိန်ထ ියා ကိုရက်တည်ပေးတဲ့အတွက်ချစ်ပေးတဲ့အတွက်ပေါ့နော်ဘယ်လိုပဲဖြစ်ထက်တေသွားတော့မေ့မှာမဟုတ်ဘူးလို့အားလုံးကျေးဇူးတင်နေလား